အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝဆန့်ကျင်အသံထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ Sherlock Holmes နဲ့အကြောက်တရားဆန်အင်းလို့အမည်ရတဲ့ဘာသာပြန်ဆုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာ The House of Fear ဆိုတဲ့ရုပ်ရှင်ဇာတ်လမ်းလေးကိုဘာသာပြန်ပြီးတင်ဆက်ပေးထားခြင်းဖြစ်ပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော် The Good Comrade လို့အမည်ပေးထားတဲ့အဖွဲ့ဝင်9ယောက်နဲ့ဖွဲ့စည်းထားတဲ့အဖွဲ့ဟာခေါင်းဆောင် Mr. Elster ရဲ့ဆန်အိမ်မှာညစာစားလျက်ရှိနေပါတယ်သူတို့9ယောက်လုံးဟာမိသားစုမရှိပဲတကူတဲသမားတွေဖြစ်ပြီးတော့သွေးတောင်ကြီးအကူဖွဲ့ပြီးအဖွဲ့စည်းတစ်ခုလိုနေထိုင်ကြတဲ့အသက်50ကျော်လူလွတ်တွေဖြစ်ပါတယ်။ယခုညမစ္စတာအက်စတဲရဲ့ဆန်အိမ်မှာညစာစားနေကြတော့အိမ်ရဲ့အိမ်စီဖြစ်တဲ့မစ်မွန်တင်းကလင်ပန်းပေါ်စားတဆောင်တင်ပြီးထမင်းစားကန်တွေကိုဝင်လာပါတယ်။မေဂျာရက်ကလစ်အတွက်နာမည်တက်ပြီးစားတဆောင်ရောက်လာပါတယ်။သူမကပြောတော့အင်ဂျီရှင်အက်စတဲက"အော်ဒီအချိန်ကြီးမှလားမွန်တင်းရဲ့"မေဂျာကိုပြေးလိုက်ပါကွအိန်စီမွန်တင်းကမေဂျာရက်ကလစ်ရဲ့လက်ထဲကိုစာကိုရိုရိုတတီထည့်ပေးလိုက်ပါတယ်ရက်ကလစ်ကစာကိုဖွင့်လိုက်တော့လီမော်သီးအစီ9စီပဲပါတာတွေ့ရပါတယ်သူတို့အားလုံးလည်းရည်လိုက်ကြပါတယ်ဒီလီမော်သီးအစီ9စီဟာဘာကိုရည်ရွယ်လဲသူတို့စိတ်မဝင်စားသလိုဂရုစိုက်ခြင်းလည်းမရှိကြပါဘူးနောက်တရညမှာတော့မေဂျာရက်ကလစ်ဟာကားမှောက်ပြီးတည်ဆုံးသွားခဲ့ရပါတယ်။ကြံအဖွဲ့ဝင်6ယောက်ဟာလည်းနောက်တစ်ပတ်မှမေဂျာရက်ကလစ်အတွက်ဝန်ထမ်းချင်းအထိမ့်မှတ်အနေနဲ့ဆန်းအိမ်မှာပြန်ဆောင်ပြီးတော့ဝန်ထမ်းချင်းအထိမ့်မှတ်ပွဲလုပ်ကြပါတယ်။ဒီအချိန်မှာသူတို့ရဲ့အစီအခံဟာစာတစောင်ထက်ရောက်လာတဲ့အတွက်ညစာစားဝိုင်းကိုယူလာပေးပါတယ်။ဒီတခါတော့စာအိမ်မှာမစ္စတာစတန်လီရီဘွန်ရဲ့နာမည်ကိုတတ်ထားပါတယ်။စတန်လီရီဘွန်လည်းစာအိမ်ကိုဖွင့်ကြည့်တော့အရင်ကမေဂျာရက်ကလစ်စီရောက်လာတဲ့စာလိုပဲလိမ္မော်စီ6စီထွက်လာပါတယ်။ဒါကိုမြင်တဲ့အခါမှာတော့သူတို့အဖွဲ့လည်းအရင်တစ်ခါလိုမယီနိုင်ကြပဲတုန်လှုပ်သွားကြပါတယ်။ရေဘွန်ဟာရက်ကလစ်တည်ဆုံးသလိုပဲတည်ဆုံးမှုအတွက်တတိပေးတဲ့လိမ္မော်စီရောက်လာတာလားဆိုပြီးစိတ်တက်ကြသွားပါတယ်။နောက်ထပ်10ရက်ခန့်အကြာမှာရေဘွန်တယောက်ရေနစ်ပြီးတည်ဆုံးသွားခဲ့ပါတယ်။ဒီတော့ The Good Comrade အဖွဲ့ရဲ့အဖွဲ့ဝင်9ယောက်ထဲကနှစ်ယောက်တည်ဆုံးခဲ့ရပြီဖြစ်ပါတယ်ဒီအဖြစ်ပြက်တွေဖြစ်ပြီးတော့ရန်အနေငယ်မှာအဖွဲ့ဝင်9ယောက်ရဲ့အသက်အာမခံငွေတွေကိုထိမ့်သိမ်းထားတဲ့အာမခံကုမ္ပဏီအေဂျင့်မစ္စတာချယ်မာကဒီတည်ဆုံးမှုဖြစ်စဉ်တွေကိုစုံစမ်းပေးဖို့အတွက်ရှာလော့ခ်ဟ ோம் ရဲ့နေအိမ်ကိုရောက်လာပါတယ်ချယ်မာလည်းအဖြစ်ပြက်အလုံးစုံကိုပြောပြပြီးသွေးရသားရမဟုတ်ခဲ့ရင်ကူညီဖြည့်ရှင်းပေးဖို့အမှုလာအပ်ပါတယ်လောလောဆယ်တော့ The Good Comrade အဖွဲ့ဝင်9ယောက်လုံးရဲ့အသက်အာမခံငွေတွေကို Mr. Chairman ကပဲထိမ့်သိမ်းထားရပါတယ်။ Sherlock Holmes ကတော့ Chairman ပြောပြတာကိုနားထောင်ပြီးအဖွဲ့ဝင်9ယောက်ထဲကတယောက်ဟာကျန်တဲ့6ယောက်ကိုတက်ပြီးအသက်အာမခံငွေတွေကိုတယောက်ထဲအပိုင်စီးလိုတဲ့အတွက်ဒီလိုလုပ်နေခြင်းဖြစ်တယ်လို့ယာယီကောက်ချက်ချလိုက်ပါတယ်။ပြီးတော့ Sherlock Holmes ကအဖွဲ့ဝင်9ယောက်ရဲ့ပုံကိုကြည့်ကျင်တယ်လို့ Chairman ကိုပြောပါတယ်။ Chairman ကလည်းအသင့်ပါလာတဲ့အဖွဲ့ဝင်9ယောက်အတူရိုက်ထားတဲ့ဓာတ်ပုံကိုရှာလော့ခ်ဟ ோம் စီပေးပါတယ်။ရှာလော့ခ်ဟ ோம் ကဓာတ်ပုံကိုတေးချာကြည့်ပြီးတော့9ယောက်ထဲကတယောက်ကိုလက်ညှိုးထောက်ပြီးချယ်မာကိုမေးလိုက်ပါတယ်။ဒီတယောက်ရဲ့နာမည်ကဘလူးခေါ်လဲဗျ။အော်အဲ့ဒါကမစ္စတာမာရီဘဲပါဆုံတော့ကြည့်။မာရီဘဲ?ဆိုင်မွန်မာရီဘဲလား?ခွဲစိတ်စရာဝန်လေ။အဲ့ဒါသူလားဗျမစ္စတာချယ်မာ။ဟုတ်ပါတယ်ဆုံတော့ကြည့်။အဲ့ဒီတယောက်ကခွဲစိတ်ဆရာဝန်ဒေါက်တာဆိုင်မွန်မာရီပဲပါပဲ။ကောင်းပြီလေချင်မာကျွန်တော်ခင်ဗျားရဲ့အမှုကိုလက်ခံပါတယ်။ဒီတော့ကျွန်တော်တို့စကော့တလန်ကနေဗီးလ်ကြီးရွာကိုလာခဲ့မယ်။ခင်ဗျားကိုထူးခြားမှုရှိရင်လဲရှိသလိုဆက်သွယ်နေမယ်။ဒီနောက်မှာတော့တက်လက်ပိုင်းဆုံတောင်းတဲ့ဆရာဝန်တို့ဟာ Flying Scotsman ရထားနဲ့စကော့တလန်ကိုခရီးထွက်လာကြပါတယ်။ပြီးတော့နေဗီးလ်ကြီးရွာကိုမြင်းရထားငှားပြီးခရီးဆက်ခဲ့ကြပြန်ပါတယ်။မြင်းရထားခရီးစဉ်တစ်လျှောက်လုံးစကားတခွန်းမှမပြောဘဲအခုတည်းနှုတ်ဆက်နေတဲ့ရှာလော့ခ်ဟ ோம் ကိုဒေါက်တာဝက်ဆန်ကမေးပါတယ်ခင်ဗျအတန်တိတ်လှကြည်လားမစ္စတာဟ ோம் ယထာစားထွက်ထဲကအခုဆိုနေဗီးကြီးရအောင်ရောက်တော့မယ်ပြီးတော့ The Good Comrade အဖွဲ့ဝင်9ယောက်ထဲက
ခွဲစိတ်ဆရာဝန်ပုံကိုကြည့်ပြီးခင်ဗျားတန်းသိနေတယ်။ဘာဒီထူးထူးခြားခြားရှိထားလို့လဲဗျ။အဲ့ဒီခွဲစိတ်ဆရာဝန်ကိုရောခင်ဗျားသိလားမစ္စတာဟုတ်။ခင်ဗျားကသူ့ကိုလူသက်တရခံလို့ထင်နေတယ်လို့ကျွန်တော်ယူဆတယ်။သူ့နာမည်ကြားလာနေလေခင်ဗျားဒီအမှုကိုချက်ချင်းလက်ခံလိုက်တယ်။ဒီအခါမှာရှာလော့ဟုန်းကကျွန်တော်လဲဆိုင်မွန်မာရီဗယ်ကိုလူသက်နေတယ်လို့တန်တရားရှိုံပဲ။အတိအကျတော့မဟုတ်သေးပါဘူး။ဒီနောက်မှာနဗီးကျွာကိုရောက်လာကြတော့ဘုန်းကင်လှူထားတဲ့တဲခူကန်းကိုတွားကြပါတယ်။နာမည်စီးရင်ပေးသွင်းချိန်မှာကောင်တာမနီးမဝေးကစားတောက်စပွဲကလူတယောက်ဟာရှာလော့ခုံးတို့ကိုမသိမသာစောင့်ကြည့်နေတာကိုသတိပြုမိပါတယ်။သူစောင့်ကြည့်နေတာကိုရှာလော့ခုံးရင်းမိမှန်းသိတော့အဲ့ဒီလူဟာလည်းခဏအတွင်းပဲတဲခူကန်းကနေပြန်ထွက်သွားပါတယ်။စီးရင်ပေးသွင်းပြီးတဲ့နောက်တော့အပေါ်ရက်အိတ်ခမ်းမှာခဏအနားယူကြပြီးညနေနေဝင်ပြီးချိန်မှာတဲခူကန်းအောက်ထပ်ထမင်းစားကန်းကိုဆင်းလာပါတယ်။ဒီနောက်မှာရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်တို့လည်းညစာစားကြပါတယ်။ထမင်းစားကန်းကတော့လူခတ်ကြဲကြဲပဲရှိပြီးနဗီးကျေးရွာရဲ့ဌာနကရဲအရာရှိတယောက်လည်းရှိနေပါတယ်။ညစာလာစားကြတဲ့ရွာကန်တချို့တလီလည်းရှိကြပါတယ်။မစ္စတာအယ်စတဲရဲ့ဒရက်ကလစ်ဆန်အိမ်နဲ့ပတ်သက်ပြီးရွာကန်တချို့ကိုစုံစမ်းကြည့်တဲ့အခါမှာတော့ဒီဆန်အိမ်ကမစ္စတာအယ်စတဲပိုင်တာလေ။သူ့ရဲ့အဖေကတောင်ပင်လယ်ဘက်မှာလူသားစားလူရိုင်းနေစားတာကိုခံလိုက်ရတယ်။အယိုးတွေကိုတော့ Dragless ဆိုင်အိမ်စီပို့လိုက်ကြတယ်ဗျ။အဲ့ဒီအယိုးတွေကို Dragless ဆိုင်အိမ်ရဲ့ခြံဝင်းထဲမှာမြှုပ်ပြီးအုပ်ကူလုပ်ထားပေးတယ်။အရန်တရေချောက်တဲ့အိမ်ကြီးပါဗျာ။ဒီအခိုက်မှာ Dragless ဆိုင်အိမ်ကအိမ်စီအမျိုးသမီးဟာတဲခူကန်ရဲ့စားတောက်ခန်းမထဲဝင်လာပြီးရဲအရာရှိကိုပြောပါတယ်။ Dragless ဆိုင်အိမ်မှာလူတက်မှုဖြစ်လို့လာအကြောင်းကြားတာပါရှင်။လူတက်မှုဆိုတဲ့အတန်ကိုကြားရတော့ Sherlock ခုံလဲသူမစီအာယုံရောက်သွားပါတယ်။ရဲအရာရှိကတော့လူတက်မှုဆိုလို့ပြာရခတ်ပြီးတော့လာပြောတဲ့အမျိုးသမီးနဲ့အတူလိုက်သွားဖို့ပြင်ပါတယ်။ရှာလော့ဟုန်းကလည်းရဲအရာရှိစီသွားပြီးသူဟာ Dragcliffe ဆိုင်အိမ်ကတကုတ်ကောမဒီအဖွဲ့ဝင်တွေတည်ဆုံတာကိုစုံစမ်းဖို့အတွက်တရားဝင်အခွင့်ရထားတဲ့စုံတော့ဖြစ်ကြောင်းပြောပြီးအတူလိုက်သွားပါတယ်။ဒေါက်တာဝက်ဆန်လည်းသူတို့နဲ့အတူလိုက်သွားပြီး Dragcliffe ဆိုင်အိမ်ထဲဝင်လိုက်ကြတဲ့အခါမှာတော့အေဂန်ထဲမှာဆိုင်မွန်မာရီဗဲဆိုတဲ့သူထိုင်နေတာကိုတွေ့ရပါတယ်။ဆိုင်မွန်မာရီဗယ်ကရှာလော့ဟုန်းကိုမြင်တော့လှမ်းပြီးနှုတ်ဆက်ပါတယ်မိတ်ဆွေကိုကြည့်ရတာလန်ဒန်ကစုံတော့ရှာလော့ဟုန်းထင်တယ်ကျွန်တော်ကဆိုင်မွန်မာရီဗယ်ပါဟုတ်ပါတယ်ကျွန်တော်ကရှာလော့ဟုန်းပါဒီမှာလူတက်မှုဖြစ်တယ်ဆိုလို့ရဲအရာရှိလာတော့ကျွန်တော်လည်းရှိနေလို့လိုက်ခဲ့တာပဲဟုတ်တယ်လူတက်မှုပြောမလားလူသိမှုပြောမလားပဲကျွန်တော်တို့အဖွဲ့ဝင်ဒါဗစ်လေမီးလောင်ပြီးတည်သွားပြီရဲအရာရှိကတော့ရှာလော့ခုံးရဲ့အကြောင်းကိုသိထားပြီးသားမို့ယခုကိစ္စကိုရှာလော့ခုံးကိုပဲဥဆောင်စေပါတယ်။ဒါနဲ့တည်သွားတဲ့လူရဲ့အလောင်းရောဗျ။ရှိပါတယ်မြေအောက်ခန်းမှာပါ။မြေအောက်ခန်းကိုရောက်တော့မစ္စတာအက်စတဲကရှာလော့ခုံးနဲ့ရဲအရာရှိတို့ကိုဖြစ်စဉ်များပြောပြပါတယ်။ပထမဆုံးလိမ်မော်စေး9စီရောက်လာပြီးတဲ့ကအဖွဲ့ဝင်တယောက်စပြီးတည်ချောင်းနဲ့စာအိတ်နဲ့လိမ်မော်စေးတွေတစ်စိချင်းစီရောရောရောက်လာပြီးတော့လွန်ခဲ့တဲ့နှစ်ရက်ကလိမ်မော်စေး9စီကိုဒါဗစ်နာမည်နဲ့ပို့လိုက်ကြောင်းပြီးတော့ယနေ့ဒါဗစ်မီးလောင်တည်ဆုံးကြောင်းနေပြောပြပါတယ်။ယခုတော့နောက်တစ်ချိန်မှာလိမ်မော်စေးတစ်စီရော့ပြီးတော့ဘသူနာမည်တက်ပြီးပို့လာအောင်လဲဆိုတာကြံရှိတဲ့အဖွဲ့ဝင်၄ယောက်စလုံးစိုးရိမ်နေရကြောင်းပြောပြပါတယ်။ဒီစာအိတ်တွေကိုဘသူကလာပို့တာလဲဗျ။ရှာလော့ဟုန်းကမေးပါတယ်။အင်းစီအမျိုးသမီးကအင်းရှိစာတိုက်ပုံအောက်မှာတွေ့လို့ယူလာပေးနေတာပါ။ပို့တဲ့သူနာမည်လည်းမပါဘူး။လွန်ခဲ့တဲ့နှစ်ညကတော့ဒါဗစ်နာမည်နဲ့စာအိတ်ရောက်လာတယ်။လိမ်မော်စေး9စီပါတယ်။ဒီနေ့တော့ဒါဗစ်မီးလောင်ပြီးသေတာပါပဲ။ဒီနောက်မှာတော့ရဲအရာရှိလဲဒါဗစ်ရဲ့တည်မှုတည်ခင်းကိစ္စလိုအပ်တာတွေကိုဌာနနဲ့ဆက်သွယ်ပြီးလှုပ်ဆောင်ပါတယ်။အင်ဂျီရှင်မစ္စတာအက်စတဲရဲ့တောင်းဆိုမှုကြောင့်ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်တို့ဟာဒရက်ကလစ်ဆန်အိမ်မှာခိတ္တနေထိုင်ကြမှာဖြစ်ပါတယ်။နောက်တရညမှာတော့ဒါဗစ်အတွက်အောက်မေ့ဘွယ်အခမ်းအနားပြုလုပ်ကြပြီးကောမဒီအဖွဲ့ဝင်တွေရဲ့ထမင်းစားစပွဲမှာရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့လည်းပါဝင်လာခဲ့ပြီးဖြစ်ပါတယ်။သူတို့အားလုံးဝီစကီခွက်ကိုစီမြှောက်ပြီးထိုးစ်လုပ်ကြပါတယ်။တောက်မင်ဟန်ပြင်တဲ့အခါတော့ကက်ပတင်ဆင်ဆန်ကကျုပ်ခွက်ကအဆင်နိုင်ရတယ်ဗျ။ဒီလိုပြောလို့ဆိုင်မွန်မာရီဗယ်လည်းခွက်ကိုယူပြီးနမ်းကြည့်ပါတယ်။ကြံတဲ့သူတွေရဲ့ခွက်တွေဟာပုံမှန်ဖြစ်ပြီးတော့ကက်ပတင်ဆင်ဆန်ရဲ့ခွက်ကတော့အဆင်နိုင်ရနေပါတယ်။ကက်ပတင်ကလည်းဒေါသထွက်သွားပါတယ်။ကျုပ်တို့အဖွဲ့ထဲမှာကျုပ်ကိုလှုပ်ကြံနေတဲ့သူရှိနေပြီ။ဘာပဲဖြစ်ဖြစ်ပေါ့လေ။ကျုပ်ကဘာအမှားမှမလုပ်ထားဘူး။ကျုပ်ကိုလာထည့်ရင်တော့အန္တရာယ်မသေးဘူးဆိုတာမှတ်ထားကြ။ဒ
ဒီလိုပြောပြီးကပ္ပတန်ကခွက်ကိုချမ်းမြေမှာပစ်ခွဲလိုက်ပါတယ်။ပြီးတော့ဒေါသတကြီးနဲ့သူ့အိတ်ခန်းစီထွက်သွားပါတယ်။အဲ့ဒီအချိန်မှာပဲအင်းစီအမျိုးသမီးဟာလင်မန်းပေါ်စာအိတ်တအိတ်တင်ပြီးတော့ထမင်းစားခန်းထဲဝင်လာပါတယ်။စာအိတ်ပေါ်မှာကမစ္စတာကော့စကရစ်ရဲ့နာမည်ကိုတတ်ထားလို့သူမကကော့စကရစ်ရဲ့စီကိုစာအိတ်ပေးပြီးပြန်ထွက်သွားပါတယ်။ကော့စကရစ်လည်းအထိတ်တလန့်နဲ့စာအိတ်ဖွင့်ကြည့်တော့လိမ္မော်စီ၄စီထွက်လာပါတယ်။သူဟာစိတ်တက်ကြပြီးငိုင်သွားခဲ့ပါတယ်ပြီးမှဒေါသထွက်လာဟန်နဲ့ဒီကိစ္စကဒီအမျိုးသမီးနဲ့ရောမပတ်သက်ဘူးလို့ဘယ်သူပြောနိုင်မလဲသူကစာရီယူယူလာပေးနေတာဘယ်ကလာတဲ့စာရီမှန်းလဲမသိဘူးကော့စကရစ်တလူပြောတော့အင်ဂျီရှင်အက်စတဲကနားမလည်ဟန်နဲ့မေးပါတယ်ဘယ်ကအမျိုးသမီးလဲကော့စကရစ်ရဲ့ဘယ်သူရှိရမှာလဲဒီကအင်စီမစ္စမွန်တိန်မော့အဲ့ဒါတော့မဖြစ်နိုင်ဘူးကော့စကရစ်เอสเต้ก็อภิญทันกั้นกั่วไปมอนเน่ห่าดีไอ้มาโฮ่นิดปองมะซวาเรยอ่ะอลุลุลาเรตูเบ้ตูมะลงว่าไม่หุบตารอจุกก้องๆนี่อามาคันနိုင်เนดีนอกดอคอสกริปเลยเอสเต้เนี่ยเปลี่ยนมะญีนเบ้ชาร์ล็อตโฮมโกคลั่นมีเปียวบาเรมิสเตอร์โฮมเยสกอตแลนด์ยักก็นี่ดีอหมู่ด้วยอินสเปกเตอร์เตียวหล่นเมซูราบร่อยอกมะเลเปียมะแน่ลินดอยอกลามาลิเมมิสเตอร์คอสกริปကော့စကရစ်ပြောတယ်အင်စပက်တော်ဆိုတာကတော့စကော့တလန်ရဲ့အင်စပက်တော်လက်စထရိတ်ကိုဖြစ်ပါတယ်ထုတ်ပါပြီလေကဲအားလုံးကိုနိုင်ကျွန်တော်အိတ်တော်မယ်ကော့စကရစ်ကသူ့ရဲ့အခန်းကိုထွက်သွားပါတယ်ဒီအခါမှာဆိုင်မွန်မာရီဘယ်ကကော့စကရစ်စိတ်လှုပ်ရှားပြီးကြောက်လန့်နေပါပဲဒီညသူ့အခန်းမှာကျွန်တော်စောင့်အိတ်ပေးလိုက်မယ်ဒီလိုပြောပြီးတော့ကော့စကရစ်ရဲ့အခန်းကိုလိုက်သွားပါတယ်မနေ့စောစောမှာပဲအင်စပက်တော်လက်စထရိတ်တယောက်ဒရက်ဂလစ်ဆန်အင်ကိုရောက်လာပါတယ်ရဲသားတယောက်ကသူ့ကိုလာရောက်ပို့ဆောင်ပေးပါတယ်အင်စပက်တော်ကမြောက်ကြကြနဲ့အိမ်ထဲဝင်လာပြီးတော့ရှာလော့ခ်ဟ ோம் နဲ့ဒေါက်တာဝတ်ဆန်တို့ကိုနှုတ်ဆက်ပါတယ်ဒီအခါမှာအင်ဂျီရှင်အက်စတဲကလည်းသူ့ရုံနာကိုအပြေးရောက်လာပါတယ်စုံတော်ကြီးရေကော့စကရစ်အခန်းတကားကိုခောက်တာအထဲကပြန်မထူဘူးတကားလည်းမဖွင့်ဘူးမာရီဘယ်ရဲ့ညကကော့စကရစ်နဲ့စောင့်ပြီးအိပ်ပေးတာနှစ်ယောက်လုံးဘာသာမှမမကြရဘူးဒီတော့ရှာလော့ဟ ோம் ကခင်များမှာမာစတာကီးရှိတယ်မဟုတ်လားအက်စတဲရှိပါတယ်ဒါဖြင့်လဲသွားဖွင့်ကြတာပေါ့အက်စတဲရဲ့မာစတာကီးနဲ့အခန်းတကားကိုဖွင့်တော့ကျမ်းပြန်မှာလဲကျသတိလင့်နေတဲ့ဆိုင်မွန်မာရီဘယ်ကိုတွေ့ရပါတယ်ကော့စကရစ်ကိုတော့မတွေ့ရဘဲအခန်းပတင်းတကားပေါက်ကပွင့်နေပါတယ်မာရီဘယ်ကိုရှာလော့ခ်ဟ ோம் နဲ့ဒေါက်တာဝတ်ဆန်တို့ကဂရင်းမော်တင်လိုက်ပါတယ်မာရီဘယ်ကခေါင်းကွဲထားတဲ့ဒဏ်ရာနဲ့စကမီးမရဖြစ်နေပါပြီကော့စကရစ်ကိုလည်းအစအနတော့ရှာမရဖြစ်နေပါတယ်အင်စပက်တော်လက်စထရိတ်ကတော့ပညာရှင်ကြီးဟန်ပန်နဲ့ပြောပါတယ်မစ္စတာအက်စတဲမာရီဘယ်ကိုတတ်ပြီးကော့စကရစ်တော့ပြေးပြီကော့စကရစ်ကလူသက်သမားပဲဒီတော့ရှာလော့ဟ ோம் ကဘာဒီလျှောက်ပြောနေတာလဲလက်စထရက်မာရီဘယ်မသိပါဘူးဗျခေါင်းကွဲပြီးသတိလင့်နေတာလေရှာလော့ဟ ோம் ကမာရီဘယ်ရဲ့ကိုယ်မှာတုံ့နှောင်ထားတဲ့ကျိုးတွေကိုဖြီးပြီးတော့တေချာကြည့်ပါတယ်ဒီကျိုးတွေဟာဘိုလီနာတင်မောသားတွေတုံးတဲ့ကျိုးပြတင်မောသားဆိုတဲ့စကားကြတော့အက်စတဲကကပ္ပတိန်ဆင်ဆန်ကိုသွားတရရပါတယ်ကပ္ပတိန်ဆင်ဆန်တယောက်တော့မနဲ့စောစောတည်းကမတွေ့မိဘူးဗျအက်စတဲရဲ့စကားအဆုံးမှာတော့အင်းစီအမျိုးသမီးကကပ္ပတိန်ဆင်ဆန်ကိုမနဲ့စောစောခြံထဲလမ်းလျှောက်နေတာကိုတွေ့တယ်ထို့သောဝင်ပြောပါတယ်ကဲဒါဖြစ်ရင်ခြံထဲဆင်းကြည့်ကြရအောင်Inspector Lestrade ကပြောပြီးတော့ခြံထဲသွားဖို့ထွက်သွားပါတယ်။ Esther နဲ့ Sherlock Holmes တို့ကလည်းသူနဲ့အတူနောက်ကလိုက်သွားကြပါတယ်။ Marivelle ကိုပြုစုပေးနေတဲ့ Dr. Watson လည်းစိတ်ချရပြီမို့နောက်ကနေလိုက်ပါသွားပါတယ်။ဒီအချိန်မှာပဲ Dynamite ပေါက်ကွဲသံကြေးကြေးလောင်လောင်ကြီးကြားလိုက်ကြရပါတယ်။ဟာ၊ဂိုရောင်နဲ့က Dynamite ကြီးပေါက်ကွဲပြီထင်တယ်။ဒီနောက်မှာသူတို့အားလုံးဂိုရောင်ရှိရာကိုအပြေးသွားကြပါတယ်။Dynamite တွေပေါက်ကွဲတဲ့နေရာကပစ္စည်းအပိုင်းအစတွေတဲ့ Cosgrave ရဲ့လက်စွပ်ကိုတွေ့ရပါတယ်။ဒါကိုကြည့်ပြီး Ash တဲက Cosgrave တယောက်တော့ Dynamite ပေါက်တဲ့ထဲပါသွားပြီ။တေချာပြီဗျာ။ဒီလိုပြောပြီးစိတ်မကောင်းဖြစ်နေပါတယ်။ဂိုဒေါင်တစ်ခုလုံးလဲစီစီညံ့ညံ့ကြည့်ပြီးအပိုင်းအစလေးတွေဖြစ်သွားခဲ့ပါပြီ။ခင်ဗျားကဘာလို့ Dynamite တွေကိုတူလောင်ထားတာလဲ Ash တဲ။ Sherlock Holmes က Ash တဲကိုမေးလိုက်ပါတယ်။အော်ဒီလိုလေးစုံတော့ကြည့်ကျွန်တော်ချန်အနောက်ဘက်မှာကဂဝန်ကြောက်ဆောင်ကြီးတွေရှိတယ်။လိုအပ်ရင်ကြောက်ဆောင်ကိုပောက်ခွဲဖို့စောင့်ထားရတာပေါ့။
Inspector Lestrade le Gurong Apya Si de ja Cosgrove ne Simpson do turu ne yaw ne patat da de go tae lun sa sha ni ba de che ya kha chi chi de khu go twi do inspector ga di che ya pai shin ya tor tor le lan ne a ya de khu go tae tha bi lan shao khe bon me mie pyo pyo ma che ya ri ya tor tor ni win ni de a di lu pyo bi che ya ri naw go ngou mi lai chi yin ne tu shi ma yat ni de che de song go twi lai lu a myan mo chi ba de ချွတ်ထွားချင်းချင်းလူတယောက်သူရှိမှပိတ်ပြီးရက်နေပါတယ်ခင်ဗျားကဘာသူလဲအင်စပက်တာကမေးပါတယ်ကျုပ်ကကပတိန်ဆင်ဆန်ဒါနဲ့ခင်ဗျားကရောဘာသူလဲဒီမှာမပါလုံနေတာလဲအော်ကျုပ်ကစကော့တလန်ရဲ့အင်စပက်တာလက်စထရိတ်ပဲဒီမှာဖြစ်နေတဲ့လူတတ်မှုလားလူသေးမှုလားမသေးကွဲတာတွေကိုစုံစမ်းဖော်ထုတ်ဖို့ရောက်လာတဲ့သူပဲဒီအခိုက်မှာပဲအက်စတဲကကပတိန်ဆင်ဆန်ကိုမေးပါတယ်Cosgrove ကိုတွေ့မိသေးလားဗျဒီတော့ Captain Simpson ကမနေ့ကခြံထဲကျွန်တော်ဆင်းလျှောက်တော့ Cosgrove ဒီဂူတောင်ဘက်ကိုဝင်သွားတာတွေ့တယ် Inspector ကတော့ Captain Simpson ကိုကြည့်ပြီးမာရီဘဲရဲ့ကိုယ်ပေါ်မှာတုတ်ထားတဲ့ဂျိုးတွေတွေ့တယ်အဲ့ဒီဂျိုးတွေကဒီအမှုရဲ့တဲလွန်စားတွေပဲပြီးတော့ Captain Simpson ခင်မရဲ့ခြေဖွားနဲ့ဒီမြေကြီးပေါ်တွေ့ရတဲ့ခြေရာကြီးတွေကိုတိုင်းကြည့်ခြင်းနဲ့ဒီခြေရာကြီးတွေကလည်းတဲလွန်စားပဲလက်စရရဲ့တော်ပါတော့ရှာလော့ဟုံးကဝင်ပြောပါတယ်မြေကြီးပေါ်ကခြေရာကြီးတွေကတာမန်ထက်ကိုအများကြီးကြီးနေတယ်လေကပတိန်ဆင်ဆန်မှမဟုတ်ဘူးဘသူနဲ့တန်တိုင်းတူမှမဟုတ်ဘူးဒါနဲ့ကော့စရီကအခုဘာဖြစ်လို့လဲကပတိန်ဆင်ဆန်ကဝင်မေးပါတယ်ဒီတော့အက်စတဲကကော့စရီတော့တေးပြီးထင်တယ်သူ့ကိုမတွေ့လို့လိုက်ရှာတော့ဂူတောင်ကပောက်ကွဲသွားတယ်အဲ့ဒါနဲ့ဂူတောင်လာကြည့်တော့အပိုင်းစားတွေထဲမှာကော့စဂရီရဲ့လက်စုပ်ကိုတွေ့တယ်။ကော့စဂရီတော့ရှေ့ကဒုတငယ်ချင်းတွေရဲ့လမ်းစဉ်ကိုလိုက်သွားရပြန်ပြီဆင်ဆန်ရေ။ကဲကျွန်တော်နဲ့ကပတိန်ဆင်ဆန်ကိုခဏခွင့်ပြုကြအောင်ဗျာ။ကော့စဂရီအတူပါအတွက်ကျွန်တော်တို့တွေတိုင်ပင်လိုက်အောင်မယ်။ဒီလိုပြောပြီးအက်စတဲကကပတိန်ဆင်ဆန်နဲ့အတူထွက်သွားပါတယ်။ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်ကိုကော့စဂရီတွေ့သွားပြီဆိုရင်တော့နောက်ထပ်ရောက်လာမယ့်စာအိတ်မှာလေမော်စစ်၃စီပဲပါလိမ့်မယ်အကြောင်းပြောရင်နှစ်ယောက်သားထွက်သွားကြပြန်ပါတယ်ဒီတော့ inspector တယောက်တည်းဦးချောင်ချောင်နဲ့ကြံခဲ့ပါတယ်ဘာတုံးဟာလိမ္မော်စိဟုတ်လားဘာဒီတုံးဒီမှာဘာတွေဖြစ်နေတာလဲတယောက်ယောက်ငါ့ကိုတေချာပြောကြစမ်းပါဦးဟာဒီလိုတယောက်တည်းအော်ဟစ်ပြီးတော့ inspector လည်းကြံရိတ်ခဲ့ပါတယ်ထိုညညစာစားချိန်မှာ captain simpson နာမည်တက်ထားတဲ့စာအိတ်တအိတ်ရောက်လာပါတယ်ထုံးစံတိုင်းမှာအိမ်စီအမျိုးသမီးကယူလာခဲ့ပြီးချင်းဖြစ်ပါတယ်စာအိတ်ကိုဖွင့်လိုက်တော့လေမော်စီ၃စီထွက်လာပါတယ်ကပတိန်ဆင်ဆန်ကဒေါသတကြီးနဲ့ထားရပြီးတော့ဒီကိစ္စကိုဘယ်လိုလုပ်မလဲအင်စပက်တာဒီအတိုင်းပဲကြည့်နေတော့မလားအော်ကြည့်မနေပါဘူးအင်စပက်တာကလည်းကြပြကြရနဲ့ပြန်ပြောပါတယ်ကပတိန်စိတ်မပူပါနဲ့ဒါကိုကျွန်တော်တို့ရဲတွေတေချာဆောင်ရွက်ပါမယ်ကပတိန်ကလည်းဘာမှမထိခိုက်ရအောင်ဆောင်ရွက်ပေးပါမယ်ဒီတော့ကပတိန်ဆင်ဆန်ကကော့စဂရီကိုလည်းရှာလော့ဟုံးကစောင့်ရှောက်ပေးခဲ့တာပဲလေဒါပေမဲ့ကော့စဂရီကသိပြီအော်ဒီလိုရှိတယ်ကပတိန်အဲ့ဒါကကော့စဂရီကိုစောင့်ရှောက်ပေးတာကရှာလော့ဟုံးလေခုကပတိန်ကိုစောင့်ရှောက်ပေးမှာကစကော့တလန်ရဲ့တာဝန်ရှိတဲ့ကျွန်တော်ကိုယ်တိုင်ပဲဒါကြောင့်ဘာမှစိတ်မပူပါနဲ့ကပတိန်ဆင်ဆန်လည်းတပ်ပြင်းချပြီးတော့ညစာဆက်မစားတော့ပဲသူ့ရဲ့အိတ်ခံစီသွားလိုက်ပါတယ်ကပတိန်ဆင်ဆန်ရဲ့အိတ်ခံတကားကိုစေ့ယုံစေ့ထားပြီးအပြင်ဘက်အိတ်ခံမှာအင်စပက်တာကအချိန်တော်ကြာထိုင်နေပါတယ်တော်တော်ညနေမှပဲအင်စပက်တာလည်းအိမ်ကြီးရဲ့အနှံ့ဟူဟူဒီဒီကိုလျှောက်ပြီးကြည့်ပါတယ်အဝတ်တွေမီးဘူးတိုက်တဲ့အခန်းဘက်ကရိတ်ခနဲလူရိတ်လူမြင်လိုက်တော့အင်စပက်တာလည်းအတန်တိတ်ပြီးမီးဘူးတိုက်တဲ့အခန်းဘက်ကိုတိုးကပ်သွားပါတယ်အခန်းဝရောက်မှတကားကိုဖွင့်လိုက်ပြီးဟိတ်မလုံနဲ့ညင်ငိမ့်နေလူနှစ်ယောက်ကိုတွေ့လိုက်တော့အမြန်မဲသနက်နဲ့ချိန်လိုက်ပါတယ်တေချာကြည့်လိုက်မှထိုသူနှစ်ယောက်ဟာရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်တို့ဖြစ်နေပါတယ်ခင်ဗျားတို့ဘာလုပ်နေတာတော့ဒီလိုမီးတော့ရှာလော့ဟုံးကသူ့လက်ထဲမှာကင်ထားတဲ့ပုဖနက်အကြီးကြီးကိုထောင်ပြပါတယ်။ခင်ဗျားပြောတဲ့ခြေရအကြီးကြီးတွေလေဒီပုဖနက်နဲ့အန်ကိုက်ပဲ။ဖနက်ကဒီအခန်းထဲမှာရှိတယ်။ခြေရတွေကလည်းဒီရဆတာပဲ။ဒီကျန်းကင်းမှာလည်းအထက်ကထွက်သွားတဲ့ခြေရတွေတွေ့တယ်။ဒီတော့လက်စထရိတ်ခြေရကောက်ပြီးလိုက်ကြည့်ရအောင်။ရှာလော့ဟုံးကအဖော်ဆက်တာကိုအင်စပက်တာကညင်းပါတယ်။အိုးဆုံးတော့ကြည့်ခင်ဗျားတို့နှစ်ယောက်ပဲခြံထဲဆင်းပြီးတွားကစားကြ။ကျွန်တော်ကတော့ကပတိန်ဆင်ဆန်အနာကနေပဲလူသက်သမားကိုအေးအေးဆေးဆေးစောင့်ဖမ်းမယ်။အဖော်ညှိမရတာနဲ့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်တို့လည်းဘုဖနက်အကြီးကြီးရဲ့ခြေရာကောက်ပြီးတော့ဂယုတစိုက်လိုက်ကြည့်ကြပါတယ်။
ညာဘက်ဆိုတော့လေခြေရာကောက်ရတာကပိုလို့ခက်နေပါတယ်ခြေရာတွေကအိမ်အပြင်ခြံထဲဘက်ကိုဥတီနေပါတယ်အပြင်မှာတော့မြေသားပေါ်ကခြေရာတွေဟာပိုပြီးထင်ရှားလာပါတယ်ဒီလိုနဲ့ပဲတနေရာအရောက်မှာတော့ခြေရာကနှစ်စုံဖြစ်သွားပါတယ်ခြေရာအကြီးကြီးတွေနဲ့အတူနောက်ထပ်ခြေရာပုံမှန်ခက်သေးသေးတစ်ခုကိုတွေ့ရပါတယ်ခြေရာသေးသေးလေးတွေကတော့တောင်ကုန်းဘက်စီကိုဥတီသွားပြီးခြေရာအကြီးကြီးကတော့ထိုနေရာမှာနောက်ဆုံးအဖြစ်အဆုံးသတ်သွားပါတယ်ထပ်ပြီးလည်းမတွေ့ရတော့ပေဒါကြောင့်တောင်ကုန်းဘက်ဥတီသွားတယ်ခြေရာအသေးတွေနောက်ကိုဆက်လိုက်ရင်းနဲ့တောင်ကုန်းအောက်ကိုရောက်တော့ထိုခြေရာအသေးတွေဟာလည်းပျောက်သွားပြန်ပါတယ်ဒီအခိုက်မှာပဲအလွန်ကြီးမားတဲ့ကြောက်တုံးကြီးတုံးကတောင်ကုန်းပေါ်ကနေရှာလော့ခုံးတို့စီကိုအချိန်ပြင်းစွာပြုတ်ကျလာပါတယ်အ мян ရှောင်းတိတ်နိုင်လန်တို့သာနှစ်ယောက်သားအန်ရဲကင်းခဲ့ရပါတယ်တော်ပါသေးရဲ့အပတ်နဲ့ကိုဦးစား꿰တော့မလို့ဒေါက်တာဝတ်ဆန်ကအထိတ်တလန့်ညီးပါတယ်ခြေရာကလည်းပျောက်နေပြီမို့ရှာလော့ခုံးနဲ့ဒေါက်တာဝတ်ဆန်လည်းအိမ်ကြီးစီကိုပဲအ мян ပြန်လာပါတယ်ကက်တင်ဆင်ဆန်ရဲ့အခန်းထဲမှာအင်စပက်တော်ကလဲကျသတိလစ်နေပြီးကက်တင်ဆင်ဆန်လည်းပျောက်နေပါတယ်သတိလစ်နေတဲ့အင်စပက်တော်ကိုအမြန်သတိရအောင်လှုပ်ကြရပါတယ်။အက်စတဲနဲ့အိမ်စီအမျိုးသမီးကလည်းရောက်လာခဲ့ပါတယ်။အင်စပက်တော်သတိရလာတော့ရှာလော့ဟုန်းကကက်ပတိန်ဆင်ဆန်ရောမသိဘူးဗျ။ကျွန်တော်ခေါင်းကိုအနောက်ကနေတယောက်ယောက်ရိုက်လိုက်တယ်။ဂျယ်ရီလာတွေမြင်ပြီးဘာမှကိုမသိလိုက်ဘူး။ဒီအချိန်မှာပဲရဲစခန်းကစာဂျင်ဘလိတ်ရောက်လာပါတယ်။အင်စပက်တော်ကြီးနှစ်ကန်ဆက်မှာလူသေအလောင်းတွေ့လို့ဗျ။ဟုတ်လားအဲ့ဒါကကက်ပတိန်ဆင်ဆန်များလားစာချင်းဟုတ်ပါတယ်အင်စပက်တော်ကက်ပတိန်ဆင်ဆန်ပါပဲအလောင်းကတော့ခေါင်းတွေခြေလက်တွေအကုန်ဖြတ်ခံထားရလို့ကိုယ်ပိုင်းတစ်ခုပဲတွေ့တယ်ဒါပေမဲ့ကက်ပတိန်ဆင်ဆန်ကရင်ဘတ်မှာကြောက်စုပုံကိုသူ့နာမည်နဲ့တွဲပြီးထိုးထားတာလေအဲ့ဒီတက်တူရဲ့အမွှေးမြင့်ထူထူတုတ်တုတ်ခန့်ခန့်ကိုလုံးအရာဒီအလောင်းဟာကက်ပတိန်ဆင်ဆန်ဆိုတာအသေချာပါပဲဒီစကားကြတော့အက်စတဲလဲသူ့မိတ်ဆွေဆင်ဆန်အတွက်ဝမ်းနေပြီးမျက်ရည်ကျရပါတယ်။ကဲကျွန်တော်ပြန်အောင်မယ်ဗျာ။စာချင်ကပြောပါတယ်။ရှာလော့ဟုန်းကစာချင်ကိုခြံဝလိုက်ပို့ရင်းနဲ့စာချင်အလောင်းကခေါင်းနဲ့ခြေလက်တွေခုတ်ဖြတ်ခံထားရတာမတတ်မရနဲ့တော်တော်ကြည့်ရဆူးမယ်ထင်တယ်နော်။ဒီလိုမျိုးတော့စာချင်က"အိုးဘယ်ကလာစုံတော့ကြည့်ရဲ။ခုတ်ဖြတ်ထားတာတွေကတော်တော်ကိုပြည့်ရည်တည်သက်တာဗျာ။ဟုတ်လားစာချင်"ဒါဆိုရင်ခွဲစိတ်ဆီယံဝန်တယောက်ရဲ့လက်ရမျိုးဖြစ်နေတာပဲ။ကဲကဲစာချင်လည်းဂယုဆိုင်ပြီးပြန်အောင်နော်။ထိုညညစာစားချိန်မှာအင်းစီအမျိုးသမီးကစာအိတ်တအိတ်ယူပြီးထမင်းစားခန်းကိုရောက်လာပြန်ပါတယ်။အက်စတဲနဲ့ဆိုင်မွန်မာရီဗဲတို့လည်းသူတို့နှစ်ယောက်ထဲကဘသူအလှဲ့လဲဆိုပြီးချွေးပြန်နေကြပါတယ်။ဒါပေမဲ့အင်းစီအမျိုးသမီးကစာအိတ်ကိုအင်စပက်တာလက်စထရက်ရဲ့လက်ထဲကိုလှမ်းပေးပါတယ်။ရှင်းနာမည်နဲ့ပို့လာတဲ့စာပဲ။အလိုလေကျွန်တော်စီလာတယ်ဒုက္ခပါပဲကျွန်တော်နဲ့ဘာဆိုင်လို့တော့ဗျအင်စပက်တော်ကထိတ်လန့်ပြီးစာကူတော်လှမ်းမယူရဲပဲဖြစ်နေပါတယ်ဒါနဲ့ပဲရှာလော့ဟုန်းကစာအိတ်ကိုလှမ်းယူပြီးတော့ဖြွင့်ကြည့်တဲ့အခါမှာလိမ္မော်စေ့တွေမဟုတ်ပဲစာတစ်စောင်ဖြစ်နေပါတယ်ကြောက်မနေနဲ့လက်စရက်ရေးစာတစ်စောင်ပါဗျဒီတော့မှအင်စပက်တော်လည်းစိတ်အေးပြီးစာကူလှမ်းယူပါတယ်ရဲဌာနကပို့လိုက်တာဖြစ်မယ်စာကူဖတ်ကြည့်တဲ့အခါတော့သူ့အင်စပက်တော်လက်စရက်ဒီနေ့ Dragley ဆန်အိမ်နဲ့ပတ်သက်ပြီးထူးခြားတာတစ်ခုကိုသိထားလို့ခင်များစီစာပို့လိုက်ခြင်းဖြစ်တယ်။သိချင်ရင်ကျွန်တော်နဲ့လာတွေ့ပါ။ပုံ Mr. McGregor ထိုကဲ့သို့ဖြစ်ပါတယ်။ Mr. McGregor ဆိုတာကတော့ Sherlock Holmes ကိုရက်ရောက်ချင်းတဲခိုခဲ့တဲ့တဲခိုခန်းပိုင်ရှင်ဖြစ်ပါတယ်။ Lestrade လည်း Sherlock Holmes နဲ့အတူတဲခိုခန်းကိုအမြန်လိုက်သွားပါတယ်။ဒါပေမဲ့လည်းတဲခိုခန်းရောက်တော့ Mr. McGregor ဟာတနက်ပြက်ခံထိပ်ပြီးသေဆုံးနေပြီဖြစ်ပါတယ်။တခြားလူတွေကလည်းတနက်တန်ကြားမှာအပြေးရောက်လာကြတော့ရောက်လာချိန်မှာမစ္စတာမက်ဂရီဂေါ်တည်ဆုံနေတာကိုပဲတွေ့ကြရပါတယ်။အဲဂျူကောင်တာကကောင်မလီကလည်းအထဲရောက်နေတုန်းတနက်တန်ကြားလို့ထွက်လာကြည့်တော့မစ္စတာမက်ဂရီဂေါ်တနက်ပြစ်ခံရပြီးတည်ဆုံနေတာကိုပဲတွေ့ရပါတယ်။ဒရက်လစ်ဆန်အိမ်မှာကြံခဲ့တဲ့ဒေါက်တာဝတ်ဆန်လည်းဆိုင်မွန်မာရီဗဲနဲ့စကားပြောမယ်ဆိုပြီးအပေါ်ဘက်ကမာရီဗဲရဲ့အိတ်ခံကိုသွားပါတယ်။အခန်းတကားပွင့်နေပြီးအထဲမှာမာရီဗဲမရှိတဲ့အတွက်အောက်ထပ်ပြန်ဆင်းလာပြီးတော့အက်စတဲရဲ့အခန်းကိုသွားပါတယ်။အက်စတဲရဲ့အခန်းထဲမှာလည်းဘယ်သူမှမရှိပဲအခန်းထဲကနေခြံထဲဆင်းတဲ့တကားကပွင့်နေပါတယ်။အပြင်မှာကလည်းမိုးကရွာနေပါတယ်။အိမ်ထဲကိုမိုးတွေပက်နေတဲ့အတွက်ဒေါက်တာဝတ်ဆန်ကတကားကိုပိတ်လိုက်ပါတယ်။အခန်းထဲကကလကအကွယ်မှာလူတစ်ယောက်ပုန်းကွယ်နေတာကိုတော့ဒေ
Dr. Watson lowa mati lai do be. Ashi dekama ji si ga ni lu ko khaw long tan chaung Dr. Watson le ain si amyo tami ko hlan kho ba de. Tuma ye atan ma ja de lu ayay yang le ma myin ne twet. Dekama ji ko Dr. Watson me twa bi phwin bi ba de. Di lo phwin lai do le apyin ma bdu u ma ma shi da ne thap bi chong ya byan ma de. Apyin bak ko twat ji do le ba ma ma twi. Da ne be athe byan win mi takha pait me lu chan ma.သူမဝင်ရသေးခင်တကမာကြီးဟာပိတ်သွားပြီးအထဲကနေဂလန်ချတဲ့ကြားလိုက်ရပါတယ်တကားကိုအကြိမ်အင်ခောက်ပင်မဲ့ဘာမှမထူတော့ခြံထဲကနေပတ်ပြီးရှောက်ကြည့်တဲ့အခါစောစောကသူပိတ်ခဲ့တဲ့အက်စတဲရဲ့အိတ်ခံတကားဟာပြန်ပွင့်နေပါတယ်ဘလို့ဖြစ်တာပါလဲငါအခုနာပဲဒီတကားပိတ်ခဲ့ပါတယ်ဒေါက်တာဝက်ဆန်လည်းထိုတကားကပဲအက်စတဲရဲ့အခန်းထဲကိုဝင်လိုက်ပြီးတကားကိုပြန်ပိတ်ပါတယ်ပြီးမှအက်စတဲအခန်းကနေအိမ်ရှိအိတ်ခံကိုသွားတော့အဲ့ကနေဝင်လာတဲ့ရှာလော့ခုံးနဲ့အင်စပက်တော်တို့ကိုတွေးလိုက်ရပါတယ်။ခင်ဗျားတို့တကားဘယ်သူလာဖွင့်ပြီလဲ။ဘယ်သူမှမဖွင့်ပြီပါဘူးဝက်ဆန်။တကားကစိတ်ထားတယ်။ဒါနဲ့ခင်ဗျားကဘာလို့မိုးရေတွေစူနေတာတော့။ဒေါက်တာဝက်ဆန်လည်းခေါင်းတော်တော်ရှုပ်သွားပါတယ်။ပြီးမှပဲအက်စတဲရောမာရီဗယ်ရောနှစ်အောင်စလုံးကိုရှာမတိတဲ့အပြင်အင်းစီအမျိုးသမီးကလည်းခေါမကြအော်မကြဖြစ်နေကြအောင်ပြောပြပါတယ်။သူတို့သုံးယောက်လည်းအိမ်အပေါ်ထက်ကိုတက်ပြီးမာရီဗယ်ရဲ့အခန်းကိုတွားကြည့်ပါတယ်။မာရီဗယ်ရဲ့အခန်းတကားကိုဖွင့်ပြီးဝင်လိုက်တော့အိယာပေါ်မှာစာဖတ်နေတဲ့မာရီဗယ်ကိုတွေ့ကြရပါတယ်။ဘာများဖြစ်လို့လဲလူကြီးမင်းတို့ရေတွေလည်းဆူဆွဲလို့ပါလား။ခင်ဗျားအခုနအခန်းထဲကနေဘယ်သွားသေးလဲမစ္စတာမာရီဗယ်။အင်စပက်တော်ရဲ့အမေကိုမာရီဗယ်ကအံ့ဩဟန်နဲ့ပြန်ဖြေပါတယ်။ဘယ်မှမသွားပါဘူး။ကျွန်တော်ဒီမှာပဲစာဖတ်နေတာလေ။ဒီအခါဒေါက်တာဝက်ဆန်ကစိတ်တူပြီးတခုခုပြောမယ်ကြံတော့ရှာလော့ခုံးကလက်တူပြီးတားလိုက်ပါတယ်။ပြီးတော့အောက်ထပ်ကိုဆင်းသွားကြပြီးအက်စတဲရဲ့အခန်းကိုသွားကြပါတယ်။အခန်းထဲမှာအက်စတဲကိုတွေ့တော့အင်စပက်တော်ကမေးပါတယ်။ခင်ဗျားစောစောကအခန်းထဲကနေအပြင်ထွက်သေးလားမစ္စတာအက်စတဲ။ "ဩဟုတ်ကဲ့ကျွန်တော်မီးပူကန်သွားပြီးတော့နွားနုသွားတော့ပါသေးတယ်။ပြီးမှပြန်ဝင်လာတာလေ။အက်စတဲရဲ့အဖေကတော့နည်းနည်းယုတ်တိတက်ပါတယ်။ရှာလော့ခုံးတို့၃ယောက်လည်းအက်စတဲအခန်းကနေပြန်ထွက်လာပြီးအဲ့ခန်းကိုသွားပါတယ်။ဒီအခါအဲ့ကံမှာလမ်းလျှောက်နေတဲ့အင်းစီအမျိုးသမီးကိုတွေ့ရပါတယ်။မစ္စမွန်တိန်အင်စပက်တော်စီရောက်လာတဲ့စာကအရင်လူတွေစီလာတဲ့စာလိုပဲအင်းရှိတကမာကြီးအောက်ကရတာလား။ရှာလော့ဟုံးကအင်းစီအမျိုးသမီးနာသွားပြီးမေးလိုက်ပါတယ်။ဟုတ်ပါတယ်အဲ့ဒီလိုပဲစာကရောက်နေတာပါ။ဒါပေမဲ့အင်စပက်တော်စီပူတဲ့စာရောက်တဲ့ညကတော့စာမတွေ့ခင်မီးဘိုကန်ထဲကနေပြီးတော့ခြံထဲမှာလူတစ်ယောက်ကိုဖြတ်ခနဲတွေ့လိုက်တယ်။ဟုတ်လားအဲ့ဒီလူကဘလို့ပုံစံလဲဗျ။တဲတဲကွဲကွဲတော့မမြင်လိုက်ပါဘူးရိတ်ခနဲတွေ့လိုက်ရတာကိုပုံစံကတန်ဃာသေးနဲ့တူတယ်ဒါပေမဲ့ဒီ Neville ကျွေးရမှာကတန်ဃာသေးဒီအများစုနေတာဆိုတော့ဘသူဆိုတာခံမှန်းဖို့ကမလွယ်ဘူးအော်ဟုတ်ပါပြီ Miss Mountain ကျေးဇူးပါပဲဟုတ်ကဲ့ပါဆုံးတော့ကြီးကျမလည်းအိတ်တော်မယ် Good night ကောင်းပါပြီနောက်တနေ့မနေ့မှာ Sherlock ဟုံးလဲ Good Comedy အဖွဲ့ဝင်နေနဲ့ပတ်သက်ပြီးထူးခြားတာတစ်ခုတွေ့မိလို့အဖွဲ့ဝင်တွေရဲ့ကွယ်လွန်ခွဲသူတွေကိုမြုပ်နှံတဲ့တင်းချိုင်းကိုသွားပြီးဒေါက်တာဝက်ဆန်နဲ့အတူတူးဖော်ပါတယ်။ဒါဗစ်ကိုတော့နဗလီကြီးရွာမှာပဲမြုပ်ထားတာမို့ဒါဗစ်ရဲ့အုပ်ကူကိုရွာရဲ့ဆာဂျင်ဘလိတ်အကူအညီနဲ့တူးဖော်ပါတယ်။တူးဖော်ပြီးအခေါင်းဖွင့်ကြည့်တော့အထဲမှာအလောင်းမရှိတာကိုအံအားသင့်စွာတွေ့ရပါတယ်။တခြားသူတွေကတော့အံအားသင့်ကြပေမဲ့ရှာလော့ဟုံးကတော့သူတွေးထားတဲ့အတိုင်းဖြစ်လာတာမို့အထွေထူးမအံ့ဩပဲရှိပါတယ်။ကျန်အဖွဲ့ဝင်တွေကိုမြှုပ်နှံထားတဲ့စီးတွေကိုလည်းတွားပြီးဒူးဖို့စရာမလိုတော့ဘူးလို့သတ်မှတ်လိုက်ပါတယ်။အခေါင်းကိုစနစ်တကျပြန်မြှုပ်ပြီးနောက်မှာရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လည်းဒရက်ကလစ်ဆန်အိမ်ကိုပြန်လာပါတယ်။အိမ်မှာကတော့ဆိုင်းမွန်မာရီပဲပျောက်ဆုံးသွားခဲ့ပါပြီ။အင်စပက်တာလက်စထရစ်ကအိမ်ကြီးရှင်အက်စတဲကိုလက်ထိတ်ခတ်ပြီးစစ်ဆေးမေးမြန်းပါတယ်။အက်စတဲကလည်းဒီလူသတ်မှုတွေဟာသူနဲ့လုံးဝမဆိုင်ဘူးလို့တွင်တွင်ညင်းပါတယ်။အက်စတဲကိုဒေါက်တာဝက်ဆန်နဲ့ထားခဲ့ပြီးတော့ရှာလော့ခုံးနဲ့အင်စပက်တော်တို့ကအင်ဂျီအနှံ့တဲလွန်စာရှာဖွေကြပါတယ်ဒေါက်တာဝက်ဆန်လည်းအက်စတဲနဲ့စကားပြောနေရင်အခန်းဝမှာဆလိတ်ငွေတွေ့ရလို့ထွက်ကြည့်ပါတယ်ခဏအကြာမှာပဲဒေါက်တာဝက်ဆန်စီကနေအော်တန်ထွက်လာလို့ရှာလော့ခုံးတို့လည်းအမြန်လာကြည့်ကြပေမဲ့ဒေါက်တာဝက်ဆန်ကိုမတွေ့ရပဲဖြစ်နေပါတယ်အက်စတဲကိုမေးတော့အခန်းဝမှာဆလိတ်ငွေတွေ့လို့ဒေါက်တာဝက်ဆန်ကထကြည့်ရင်အော်တန်ကြတဲ့အခါသူလည်းအမြန်ထွက်ကြည့်ပေမဲ့ဒေါက်တာဝက်ဆန်ကိုမတွေ့ရတော့တဲ့အကြောင်းပြောပါတယ်။ပြီးတော့ဆီလင်းငွေရဲ့အနက်ဟာကပ္ပတိန်ဆင်ဆန်တောက်တဲ့ဆေးနက်နဲ့တူတယ်လို့အက်စတဲကပြောပါတယ်။
ရှာလော့ခုံနဲ့အင်စပက်တော်တို့လည်းဒေါက်တာဝက်ဆန်ကိုလိုက်ရှာကြတော့အက်စတဲကလည်းတယောက်တည်းမနေရဘူးဆိုပြီးလိုက်လာပါတယ်။အင်ဇီမွန်တင်းကိုလည်းအန်ရရှိနိုင်တာမို့ခေါ်ယူပြီးတော့တစုတစည်းတဲ့နေစေပါတယ်။မီလင်းဖိုဘေးကတန်တိုင်းတွေကမလို့အပ်ပဲထူးဆန်းနေတာမို့ရှာလော့ဟုံးကလှည့်ပြီးကြည့်တဲ့အခါမှာတန်တိုင်းတွေကိုတွဲထားတဲ့နေရန်လေးဟာတကားလိုမျိုးပွင့်သွားပါတယ်။ဒီအခါမှပဲမြေအောက်ခန်းဆင်းတဲ့တကားပေါက်ဖြစ်နေတာကိုသိရပါတယ်။ရှာလော့ခုံနဲ့အင်စပက်တော်နှစ်ယောက်ပစ္စတိုကိုစီနဲ့အမြန်မဲမြေအောက်ခန်းထဲဝင်သွားတော့ကွဲလွန်သွားကြပြီဆိုတဲ့ကောမရီအဖွဲ့ဝင်၅ဦးနဲ့အတူမနက်ကပျောက်သွားတဲ့ဆိုင်မွန်မာရီဘဲကိုတစုတစည်းတည်းတွေ့ရပါတယ်ဒေါက်တာဝက်ဆန်ဟာလည်းခုံတလုံးမှာကျိုးတုပ်ခံထားရပြီးတော့ဗစက်ကိုလည်းအဝတ်နဲ့စီးနှောင်ခြင်းခံထားရပါတယ်ရှာလော့ဟုံးကအမြန်မဲဒေါက်တာဝက်ဆန်ရဲ့အချုပ်နှောင်တွေကိုဖယ်ရှားလိုက်ပါတယ်တော်ပါသေးရဲ့မစ္စတာဟုံးကြီးခင်ဗျားတို့ရောက်တာမြန်လို့ပေါ့ဒီလူတွေကလှေနဲ့ထွက်ပြေးကြတော့မှလေခိုးမှငွေတော့တထုပ်လဲတွေ့တယ်ကျွန်တော်ကိုလည်းပင်လေတဲ့ပြစ်ချထားခဲ့မလို့ဗျအခုတော့ကံကောင်းလို့ပေါ့လေရှာလော့ဟုံးကဒေါက်တာဝက်ဆန်ကိုကြိုးဖြီပေးနေချိန်မှာတနက်ပြောင်းဝကိုကောမရီအဖွဲ့ဝင်တွေဘက်ကိုပဲတတိထားပြီးချိန်ထားပါတယ်အင်စပက်တော်ကလည်းမြေအောက်ခန်းထဲရောက်ထဲကကောမရီအဖွဲ့ဝင်တွေစီကိုပစ္စတိုကိုမလွတ်တမ်းချိန်ထားပါတယ်ပြီးတော့ရှာလော့ဟုံးကကောမရီအဖွဲ့ဝင်တွေဘက်ကိုကြည့်ပြီးပြောပါတယ်ခင်ဗျားတို့တွေကဒါဗီစ်ရဲ့အလောင်းကိုကြုတ်တူးကြည့်ပြီးပြီးတော့ကပ္ပတိန်ဆင်ဆန်တည်တယ်ဆိုတဲ့နေ့ကကမ်းခြေမှာတွေ့ရတဲ့အလောင်းကိုလည်းကြုတ်သွားကြည့်ခဲ့ပြီကပ္ပတိန်ဆင်ဆန်နဲ့အရွယ်စားတူတဲ့တန်ခါးတဲ့တယောက်ကိုတက်ပြီးတော့ရင်ဘတ်မှာတက်တူးထိုးပေးထားတာလည်းကြုတ်သိပြီအဲ့ဒီအလောင်းကိုခေါင်းနဲ့ခြေတွေလက်တွေတိတိကျကျဖြတ်ထုတ်ထားတာဆိုင်မွန်မာရီဗယ်ရဲ့လက်ချက်ပဲမဟုတ်လားမစီမဆိုင်ဘုဖနက်ခြေရအကြီးကြီးတွေနဲ့ကြုတ်တူးကိုမြားခေါ်ပြီးတော့တောင်ကုန်းပေါ်ကနေကြောက်တုံးနဲ့လှိမ့်ချပြီးတတ်ဖို့လောက်တာလည်းသိတယ်။ကဲခင်ဗျားတို့အမှန်ဝန်ခံရင်တတ်နိုင်သမျှတတ်ညပြီမယ်။ရှာလော့ခုံးရဲ့စကားအစုံမှာကောမရီအဖွဲ့ဝင်တွေလည်းခေါင်းငိုက်ဆိုင်ကြသွားကြပါတယ်။ဒီနောက်ဘာမှမတတ်နိုင်ပဲဝန်ခံကြရပါတယ်။တကယ်တော့အက်စတဲဟာသူ့မိတ်ဆွေ6ယောက်အတွက်အသက်အာမခံငွေတွေကိုအာမခံကုမ္ပဏီမှာအပ်ထားပေးခဲ့ပါတယ်။9ယောက်ကွယ်လွန်သွားဟန်ဆောင်ကြပြီးမှမာရီဗယ်ကအက်စတဲကိုအရက်မူးအောင်တိုက်ပြီးကောမရီအဖွဲ့ဝင်တွေရဲ့အသက်အာမခံငွေပေါင်တသိန်းကိုစာမလက်မှတ်ထိုးခိုင်းပြီးကုမ္ပဏီကနေထုတ်ယူခိုင်းခဲ့ပါတယ်။ငွေတွေဟာဒီမနက်ပဲစောစောတည်းကနေဗလီကြီးရွာကိုရောက်ရှိလာပြီးတော့မာရီဗယ်ကသူ့အစီအစဉ်နဲ့သူသွားယူခဲ့ပြီးဖြစ်ပါတယ်။တကယ်တမ်းတော့အင်ဂျီရှင်အက်စတဲကလွဲလို့ကြံတဲ့6ယောက်ဟာငွေကြေးစည်းစိမ်ဘာတစ်ခုမှမမေ့ရရရှိကြသူတွေမဟုတ်ပဲအက်စတဲရဲ့အထောက်ပံ့နဲ့နေနေကြတဲ့သူတွေသာဖြစ်ပါတယ်။အာမခံငွေပေါင်တသိန်းကိုလည်းအက်စတဲကပဲပေးသွင်းထားခြင်းဖြစ်ပါတယ်။ဒါကိုခုတော့ကြံတဲ့6ယောက်ကအာမခံငွေပေါင်တသိန်းကိုလောဘတက်ပြီးအက်စတဲကအဖွဲ့ဝင်6ယောက်လုံးကိုတက်ပြီးငွေတွေထုတ်ယူတဲ့ပုံစံမျိုးအကောက်ကြံပြီးအပြစ်ပုံချခြင်းဖြစ်ပါတယ်။သူတို့ကတော့ပေါင်တသိန်းနဲ့အတူအင်္ဂလန်ကနေအပြီးထွက်သွားကြတော့မှဖြစ်ပါတယ်။ဒါပေမဲ့လည်းခုတော့ပုခာတီကလေးပဲရှာလော့ခုံးတို့ရဲ့လက်အတွင်တက်ဆင်းခဲ့ရပြီဖြစ်ပါတော့တယ်။နောက်နှစ်ရက်ခန့်အကြာမှာတော့မစ္စတာအက်စတဲရဲ့ဒရက်ဂလစ်ဆန်အိမ်ဧကန်မှာရှာလော့ခုံးဒေါက်တာဝက်ဆန်အက်စတဲနဲ့တကွာအာမခံကုမ္ပဏီကမစ္စတာချယ်မန်တို့ထိုင်ပြီးစကားပြောလျက်ရှိနေပါတယ်။ဒေါက်တာဝက်ဆန်ကတော့သတင်းစာကိုဖတ်နေပါတယ်။သတင်းစာတွေထဲမှာတော့ဒရက်ဂလစ်ဆန်အင်ကကုတ်ကောမရီအဖွဲ့သားတွေရဲ့ယာစဝတ်မှုအကြောင်းကိုဝေဝေဆဆဖော်ပြထားပါတယ်။ကဲလူကြီးမင်းတို့ဒီသတင်းစာမှာပါတဲ့ဒရက်ဂလစ်ဆန်အင်အမှုအကြောင်းလေးဖတ်ပြမယ်ဗျ။ဒေါက်တာဝက်ဆန်ကပြောပြီးတော့သတင်းကိုဖတ်ပြပါတယ်။ဒရက်ဂလစ်ဆန်အင်ကကောမရီအဖွဲ့ဝင်6ယောက်ကိုနေဗီကြေးရွာရဲ့တန်ခါးတဲ့တပ်မှုတဲခုခံပိုင်ရှင်ကိုတတ်တဲ့အမှုအာမခံကိုပေါင်တသိန်းကိုလိမ့်လည်မှုတွေနဲ့ဖမ်းဆီးလိုက်ပြီတဲ့ဒီလောက်ရှုပ်ထွေးပြီးနန်းနေလှတဲ့အမှုကြီးကိုစကော့တလန်ရက်ကအင်စပက်တော်လက်စထရစ်ကပညာသားပါပါနဲ့စွန့်စွန့်ဆဆဖော်ထုတ်ဖမ်းဆီးခဲ့တယ်ဆိုပဲလက်စထရစ်ကတော့ဟုတ်နေပြီဒီလိုပြောပြီးဒေါက်တာဝက်ဆန်ကမချိပြုံပြုံးပါတယ်အက်စတဲကလည်းအဲ့ဒီအင်စပက်တော်ကကြုတ်ကိုယ်တော်ရန်တမ်းပြီးလက်ထိတ်ကပ်ခဲ့သေးတာဗျဒီလိုပြောပြီးအားရပါရရည်နေပါတယ်အာမခံကုမ္ပဏီရဲ့အေဂျင်မစ္စတာချယ်မန်ကဒါပဲဖြစ်ဖြစ်ကျွန်တော်ကမစ္စတာရှာလော့ဟုံးတို့စီကိုအမှုလာအပ်ခဲ့တာအရန်ကိုမှန်သွားခဲ့ပါတယ်ဒီလိုပြောပြီးပြုံးလို့နေပါတယ်ရှာလော့ဟုံးကတော့စေးရန်ကြီးကိုတွင်တွင်ဖွာရင်းစဉ်းစားကန်ဝင်နေပါတော့တယ်ဟုတ်ကဲ့ပါခင်ဗျဒီနေ့တင်ဆက်ပေးခဲ့တယ်ရှာလော့ခုံးနဲ့အကြောက်တရားဆန်အိမ်လို့အမည်ရတဲ့ဘာသာပြန်စုံတော့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျ
နောက်ရက်များမှာတင်ဆက်ပေးမယ်ဇာတ်လမ်းကောင်းလေးတွေကိုလည်းဆက်လက်ပြီးအားပေးကြပါအောင်လို့မေတ္တာရက်ခံပါရစေခင်ဗျာအားပေးနာဆင်ကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်